ခုနှစ်အသားမီးမိတ်ဆွေပေါင်းအားလုံးအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရွှေတဝန်ဘုရားတောင်မမမှာဗေဒင်ဟောပြောတဲ့ဗေဒင်ဆရာဆရာထူးအောင်လည်းဖြစ်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေများကိုတသက်တာအကျိုးပေးစီမဲ့လက်ရှင်စီမဲ့ရရရာပေါ့နော်တသက်တာပြုလို့ရင်လက်ရှင်စီမဲ့ရရရာကိုဆရာကမျှဝေပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဒီလိုပြောပြပေးတဲ့အခါမှာတနင်္ဂနွေနေ့ရ
ရရာကိုတက်တက်လုံးပြုလုပ်လို့ရပါတယ်လက်တွေတားပိတ်နေပြီဆိုရင်အခုဆရာပြောတဲ့ရရာကိုပြုလို့ပါလက်တွေပွင့်လာပါလိမ့်မယ်နော်ဆရာလက်ပဲရှင်လာတာတခြားရောကျမတို့မှာအခက်အခဲကျွန်တော်တို့မှာအခက်အခဲတခုခုရှိရင်အခုဆရာပြောတဲ့ရရာကိုလုပ်လို့မရဘူးလားရတာပေါ့နော်အဲ့တော့ဥမာအင်တာဗျူးသွားဖြေမယ်ပေါ့နော်အခုရရာကိုလုပ်သွားလို့ရတယ်ဟုတ်နော်စာမွေးသွားဖြေမယ်ဒီရရာကိုလုပ်သွားလို့ရတယ် အဲဒဲတန်ကျမ်းမာရေးညံ့နေတဲ့ဆိုရင်အခုပြောတဲ့ရေရာကိုလှုပ်လို့ရတယ်။လက်တွေတားပိတ်နေရဆိုရင်လက်ပွင့်စီကိုရေရာလှုပ်လို့ရတယ်။ကျမ်းမာရေးမကောင်းဆိုကျမ်းမာရေးကောင်းစီကိုရေရာလှုပ်လို့ရတယ်။စီးပွားရေးမကောင်းဘူး၊ရောင်းဝယ်တွေမကောင်းဘူးဆိုရင်ရောင်းဝယ်တွေကောင်းအောင်ရေရာလှုပ်လို့ရတယ်နော်။ပထမဆုံးတန်တဲ့ငွေနေသားသမီးတွေပေါ့နော်။တန်တဲ့ငွေနေသားသမီးတွေဘဝမှာအရေးအကြောင်းကိစ္စရ
တွေမကောင်းဆိုလဲလုပ်လို့ရတယ်။ဘာလို့လို့အစမပြေဘူးမအောင်မြင်ဘူးဆိုရင်အခုဆရာပြောတဲ့ယေရီယာကိုလုပ်လို့ရပါတယ်။တန်နေကုန်နေသားသမီးတွေကြာကြာမှမှာနော်။လုံးနေသားသမီးအားလုံးပါပါတယ်။အဲ့တော့ဘာလို့ရမှာလဲဆိုတော့တန်နေကုန်နေနေ့မနက်9:45မှာကံကော15ညော့ဖင်ခုထိုင်ရပါတယ်။ကံကော15ညော့ဖင်ခုထိုင်ရပါတယ်။တန်နေကုန်နေသားသမီးတွေမေမျိုးပန်း19ဘွန့်ကံကော15ညို့ဖင်ခုထိုင်မယ်ဒါမှမဟုတ်6လောက်မှနင်းမယ်ပေါ့နော်ဖင်ခုထိုင်မယ်ပေါ့ရပါပြီအဲ့တော့ပန်းသီးက5လုံးပန်းသီး5လုံးမေမျိုးပန်း19ပွင့်ဟာဖျားလူအောင်မှဖြစ်ပါတယ်ဘယ်မှာလူအောင်မှာလဲအိမ်ဖျားမှာလူလို့ရတယ်ကျမအိမ်ဖျားအဆင်မပြေဘူးသူများနိုင်ငံရောက်နေတာဆိုရင်ဇေဒီတို့ဘာတို့မှာတွားလူလို့ရတယ်ဇေဒီချိုးဝင်တို့ဘာတို့မှာတွားလူလို့ရတယ်နော်အဲ့တော့တောင်းရတော့တန်နေကုန်နေတောင်းမှာပဲလူလိုက်ပေါ့တနင်္ဂနွေသားသမီးတွေကန်းကော15ညွန့်ကို6လောက်မှနင်းမယ်ဒါမှမဟုတ်ဖင်ခုထိုင်မယ်ထိုင်ပြီးတော့မေမျိုးပန်း19ပွင့်ပန်းသီး5လုံးဖျားမှာကတ်လို့ပြီးတော့မိမိတို့လူရင်ဆန္ဒတွေပြည့်စုံစေဖို့အောင်မြင်စေဖို့လက်လာဘပွင့်စေဖို့စီးပွားရေးတွေကောင်းစေဖို့အယောင်းဝယ်တွေကောင်းစေဖို့ကျန်းမာရေးတွေကောင်းစေဖို့စသည်အားဖြင့်ဆူတောင်းပြီးတော့လှူဒန်းလို့ရပါတယ်မေမျိုးပန်းရှာရခန့်ရင်ပြင်းမှ19ညွန့်ရတယ်ဥမာပေါက်ပန်းမျိုး19ညွန့်ရပါတယ်နော်ပန်းဒီရှာဖွေရခက်တယ်ဆိုရင်ပန်းတတော်သီးတို့ဘာလို့လဲရပါတယ်เนาะဂျာဝေးနံပါတယ်တစ်သီးပေါ့เนาะငားလုံးဖြစ်ရပါမယ်မေမျိုးပန်းက19ပွင့်ဖြစ်ရပါမယ်ကန်းကောကနင်းရမယ်ကန်းကောက15ညွန့်ဖြစ်ပါတယ်เนาะဒါကတနင်္ဂနွေသားသမီးတွေအောင်မြင်ကြီးပွားလက်ရွှင်ကျန်းမာရေးကောင်းစေဖို့အလုံးစုံကောင်းစေဖို့လူတရရေရရာအစီရင်ဖြစ်ပါတယ်နောက်တစ်ခုကကြတော့တနင်္လာသားသမီးတွေပါတနင်္လာသားသမီးတွေကတနင်္လာနေ့မနက်9:45မှာနှင်းစီပန်း10ပွင့်ပေါ့နော်နှင်းစီပန်း10ပွင့်ကို6တောင်းအောင်မှာနင်းမယ်တင်မအောင်မှာဖင်ခုထိုင်မယ်စသည်အားဖြင့်ပေါ့နော်နင်းနင်းဖင်ခုထိုင်ထိုင်ပေါ့နော်အဲ့ဒါရပါတယ်အဲ့တော့လှူဒန်းရမယ်ပန်းကဇော်စိမ်ရှင်ညွန့်ဖြစ်ပါတယ်ဇော်စိမ်ရှင်ညွန့်ဖြစ်ပါတယ်လှူဒန်းရမယ်တတိယတော့တစ်တော်သီး6လုံးဖြစ်ပါတယ်တစ်တော်သီး6လုံးမှာတီးသီး6လုံးလည်းရပါတယ်နော်အော်တစ်တော်သီးရှာခတ်တယ်ဆိုရင်လည်းတရက်သီးပေါ့လေတရက်သီးလည်းသုံးလို့ရတာပေါ့တရက်သီး6လုံးဇော်စင်းရှင်ညွန့်6လောက်မှနင်းရမှာနင်းစီပန်း10ဘွန့်မှာအော်တနင်္ဂနွေသားသမီးလေးလက်လာပွားပွင့်စေဖို့ဇေယောင်းဇေဝေကောင်းစေဖို့လူဝင်ဆန္ဒတွေပြည့်စုံစေဖို့စသည်အားဖြင့်ဆူတောင်းပြီးတော့လူဒန်းလို့ရပါတယ်ဒါကတနင်္လာနေ့မနက်9:45မှာတနင်္လာသားသမီးတွေကံကောင်းစေဖို့လက်ရွှင်စေဖို့ကျန်းမာရေးကောင်းစေဖို့လူဝင်ဆန္ဒတွေပြည့်စုံစေဖို့လူတန်းရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့အင်္ဂါသားသမီးတွေဖြစ်ပါတယ်အင်္ဂါသားသမီးတွေဟာအင်္ဂါနေ့မနက်9:45မှာအုံ6ညွန့်ကိုဖင်ခုထိုင်တာမျိုး6လောက်နဲ့နင်းတာမျိုးပြုလုပ်ပါပြီးတော့ရွက်လ4ညွန့်နွားနို့တစ်ခွက်ဖျားမှလူပါရွက်လ4ညွန့်နဲ့နွားနို့တစ်ခွက်ဖျားမှလူပါအုံ6ညွန့်ကိုတော့6လောက်မှနင်းတော့မဟုတ်ဖင်ခုထိုင်ရပါမယ်ပြတော့မိမိရဲ့လူဝင်ဆန္ဒနဲ့ပြည့်စုံစေဖို့လက်လာပါတွေရှင်စေဖို့
कैनी गाँव से वो चमारी गाँव से वो सादी आप ये सूटाऊं भी बा टांसुए नो इंगा दादमी ये तो बाबे लश्वे में कैनी गाँव ना वाले ना रुको आज रो बोरु दादमी बा बोरु दादमी रो यारो बोरु ने मन्ने कोना इलिसंग आमा कहंगो संगान्योंगो के माओ मा पिंगु टाइमा में Debagan Payama Lumino. Oh, you Debagan Payama Lubame, Aragaro, Bolune Mena Guna, Lizangama Pilova, Kangaun Zebu, Lashwin Zebu, Jamai Kaunzebu, Tibare. I can get a zombie as she visule, Mugin Gaza, Lumuibia, the Nasa, the Avi Shibisule, Agulu Pilu Dalu Yavare, Bolune Mena Guna, Lizangama, Kango, Sanganyungo, Trauma Nemame, Mimuvasa Guven Payama Lume, Oh, you Debagan Lubido. Louis Sanali Pizon Zibu, Sudanya Mabe, Pibare, Yeriaria, Siahu Gobia Dwale Yeriaia, Tada, Konya Dadami, Midu Masubono, Tada Lo, Pulu Yare Yeria Miave Pibare, Jadavi Dadami Riga, Sozain Tonio, Chrauma Nena, Pengutina Sadiavi Piluba, Bero, Tavie Chonio, Payama Luba, Bero, Chaujo. Nabagam, Pippi, Jau John, Nadoma, Pippi, Payama, Lubido, Sudoma, Tavie Chonion Piavame, Jau John, Nadon Piavame, Chrauma, Neame Banro, Sozin Shinion Pippa, Jadavini, Menacuna, Lizangama, Ludambido, Sudoma, Louis Sanari Pizon, the Wuppipare, Doja Dadmiriga, Jella Lino, Chrauma, Nena, Amo Pingutina, Piluba, Algo and Nancy Sebuene. See you, Tomagan, Payama, Luabame, Nancy Seven Paya, Malume, see you, Tomagan, Payama, Lume. Yola, Lenuro, Trauma, Neme, Pengurame, Sadia Pilobiro, Tauja, Nemana, Kuna, Lizangama, Kangaunzebu, Labuenzebu, Lashinzebu, Chama, Gonzebu, Sadia, Ludamiro, Sudan Biva. That's why not Tauja Dami, Ludaya, Jeria Pipare, Sunday Dadmiriga, Sunday Nemana, Kuna, Lizangama. Chrauma Neame Banga, May Muba, Sagubun Pibare, Own Chongyon Pibare, Show you Libagan Pibare. Aro, Payazi di Mabe Pibi, go in my baby, Ludama, Amazone, Amabo, Payazi Mazone, Sunday Rambo, Dagaro Tadama, Bululu Yare, Yeriasi Mepipare. Aro di Yeriasi, O Mimiro Nina, like Nidumusu, Bululu Java, Chongle. Chenoa, Talang, Biobare, Khmyar.